အခုတစ်ခါမှာတော့ Power BI မှာအိတ်ဇဲကိုစပြီးတော့ Gadget Data နဲ့အိတ်ဇဲတို့ဒီတစ်ခုခု Data Source တစ်ခုကနေယူခါကြရင် Transform ရယ်လောက်ရယ်ဆိုမေးတာရှိပါတယ်အားလေးတွေကိုဘယ်ဥစ္စာကဘယ်လိုအခြေအနေမျိုးမှာသုံးရတယ်လဲဆိုတာကိုပြပြမှာဖြစ်ပါတယ်ဘယ်လိုအခြေအနေမျိုးမှာသုံးပြလို့ရတယ်လဲဆိုတာပြပြမှာဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်မနေ့ကကျတော့အရင်လေးတွေမှာသင်ခဲ့တဲ့ဒီတင်ထားတဲ့ define မှာဆိုရင်ကျတော့ကိုကဒီမှာ width by width ဆိုတဲ့ဒီ table လေးကိုဒီတိုင်းပဲ gradita နဲ့စပြီးယူလိုက်တယ်အဲ့ဒီညမှာ transform ဆိုတာမသုံးခဲ့ဘူးလို့ဆိုတာတန်းယူပြီးတော့သုံးခဲ့တာဖြစ်ပါတယ်အဲ့တော့ဒီမှာဆိုရင်လက်ရှိဒီညလေးမှာကိုမှာ TVC နေရှိတယ်ဒါဆိုရင်ကိုယ့်ရဲ့မျိုးစားရရှိတဲ့ TV ဘာ TV ရောင်းနေမှ20လက်မ TV 20လက်မ TV မျိုးမျိုးရှိတယ်။ဒါဆိုရင် stock balance stock balance လက်ကျန်အားဆိုရင်ဒီမှာဆိုရင်68တို့ပါတော့အများကြီးရှိတယ်။ဒါဆို20လက်မတော့ဆိုဒီမှာဆိုရင်68တို့82တို့အများကြီးရှိတယ်ဆိုတော့ stock တွေကအများကြီးရှိတယ်။ဒီမှာဆိုလည်းဒါဆိုလက်မ40 Samsung TV ဆိုလည်းအများကြီးဒီမှာရှိတယ် stock ရှိဟုတ်ပြီ။ဒါဆိုတော့ဒီနေရာမှာကိုယ့်ရဲ့စာရင်းတွေကို data source တွေကနေပြီးဘယ်လောက်ရှိလဲဆိုတာကို visual နဲ့ထုတ်ကြည့်မှဖြစ်ပါတယ်။ဟုတ်ပြီဒါဆိုတော့ဒီနေရာလေးမှာပိုင်းချက်လေးတစ်ခုခေါ်လိုက်မယ်။ဟုတ်ပြီမှာဒါလေးကိုချက်ကြည့်ကြည့်လိုက်မယ်ဟုတ်ပြီဒါဆိုရင်ကြတော့ဒါဆိုရင်ကိုယ့်ရဲ့ product list ကိုလေ့ကျင့်มาထားမယ်ဒီကောင်ဘယ်လောက်ရှိလဲသိချင်တယ်ဆိုတော့သူရဲ့ stock balance ကိုဒီမှာ stock balance ရှိပါတယ်ဒီရဲ့ stock balance လေးကိုယူပြီးတော့ value มาထားလိုက်မယ်ဟုတ်ပြီဒါဆိုရင်ကြတော့အခု data တက်လာပြီ data တက်လာတဲ့အချိန်မှာဘာဖြစ်သွားလဲဆိုတော့ဒီမှာဆိုရင်14ခုသူ့ရဲ့ဒီ24လက်မှတ် TV ဆိုရင်16ခုပဲရှိတယ်ဒီကောင်ဆိုရင်ကြတော့32လက်မှတ်ဆိုလဲ9ခုပဲရှိတယ်ဆိုဒီဘက်ဟာရင်တော့တူတယ်ဒီကောင်ဒီကောင်ကိုကကောင်လောက်ထားတာဟုတ်ပြီဒီကောင်ကကိုကအရေးအတွက်ကိုဒီမှာရှိတာဆိုရင် stock balance ဒီ data view မှာကြည့်လိုက်မြင် stock balance အများကြီးရှိတယ်ပြရကြောင်း200ကျော်ရှိတယ်ဟုတ်ပြီဒီချိန်မှာကြဒီမှာပြနေတာက16ခုလို့9ခုလို့ပဲပြနေဟုတ်ပြီဒါဆိုတော့သူဒီ line count ကိုပြထားတာဖြစ်တယ် count ကိုပြထားတာဖြစ်ဟုတ်ပြီဒါဆိုတော့ဒီနေရာမှာစမ်းလို့ကတော့မရှိဘူးမရှိရတဲ့အကြောင်းအရာသူဒီ data type ကမှားနေတာဖြစ်တယ်အဲ data type မှားနေဆိုတော့ data types ကိုအခုမှပြင်မယ်ဆိုရင်ကတော့ဒီမှာ transform ဆိုတဲ့ထဲကနေမှာ transform data ဆိုတာကိုတုံးရတော့မှဖြစ်တယ်ဒါဆိုတော့ transform data ကိုအခုနှိပ်လိုက်မယ်ဒါဆိုတော့ဒါလေးခဏပြပေးလိုက်ဒီညာလေးပို့ပြီးမြင်အောင်ဒီကိုဆက်သွားလိုက်မယ်ဒါဆိုတော့ဒီမှာ file ချက်တစ်ခုပြခွာလိုက်မယ်ခေါ်ပြီးတော့ဒီကောင်ကိုအကြီးခဏချက်လိုက်ရလိုက်မယ်ဒီမှာ product list ကိုပြင်ထည့်မယ်ဒီမှာကျတော့ stock balance ပြင်ထည့်မယ်ဒီမှာဆိုရင်ကျတော့၄ခုလိုပါလို့ရှိတယ်ပေါ့ဟုတ်ပြီဒါဆိုတော့ဒီကောင် data ကိုလည်းနည်းနည်းပြင်လိုက်မယ် value ကိုနည်းနည်းပြင်လိုက်မယ်ပြီးဆိုရင်မှာ bold လေးတင်လိုက်မယ် color လေးကိုအမဲလေးပြင်ချိန်လိုက်မယ်ဟုတ်ပြီဒီမှာဆိုရင် percentage လေးပြနေတယ်မနေ့ကပြခဲ့ပြီးသားတိုင်းဒီကောင်ကိုပြပိတ်ချင်တယ်ဆိုရင်ဒီမှာ data label ရဲ့ကဒီမှာ level content နေရာမှာကိုက data value ပဲကြည့်မှာဖြစ်တယ်။ဒါဆိုတော့ဒီမှာ14လို့ວ່າတော့ပြပါပြီ။ဟိုဒီနေရာမှာထည့်ထပ်ပြီးကြည့်လိုက်။ဟုတ်ပြီဒါဆိုတော့အခုဒီမှာအခုမှ transform data တော့မှာဖြစ်ပါတယ်။ဒီကနေပြီးတော့ transform data ကိုတစ်ချက်နှိပ်လိုက်မယ်။နှိပ်လိုက်မယ်ဆိုရင်ခုနကကြည့်ခဲ့ stock balance ဆိုရဲရှိရရှိသွားမယ်။ stock balance အဲ့တော့ stock balance ဒီနေရာမှာကြည့်လိုက်ရင်ဒီနေရာလေးကဒီမှာဆိုရင် test type ကမှာ test type ကြီးဖြစ်နေမှာဆို ABC ဆိုတာ test type သူကဒီမှာပြထားတာရှိတယ်ဒါဆိုရင် decimal ဆိုရင် 1.2 အဲ့ဒီပုံစံပြထားတာဟုတ်ပြီဒီမှာဆိုတော့ ABC ဆိုတော့သူက data type ကမှားနေတယ်အဲ့တော့ data type မှားနေတော့ကိုကဒီကောင်ကို data type ပြင်မရမယ် stock balance ဆိုတဲ့ကောင်ကိုတစ်ချက် clip ပြင်မယ် clip ပြီးတော့ဒီမှာရှိရယ် decimal ဒါ decimal ဆိုတော့ decimal ကိန်းဆို decimal ပြောင်းရင်ဟုတ်ပြီဒီမှာ whole number ကိုပြောင်းပြရမှာဖြစ်တယ်ဒါဆိုတော့data type ကိုအခုချိန်လိုက်မယ်ဒါဆိုရင်ကြတော့ဒီမှာ stock balance က123ဆိုပြီးတော့သူရဲ့ whole number လေးဖြစ်သွားပြီဟုတ်ပြီဒီအချိန်မှာကိုကဒီမှာဒီ background မှာရှိတဲ့ close and apply ကနေပြီးတော့ဒီမှာရှိတဲ့ close and apply ကိုနှိပ်လိုက်မယ်ဒါဆို apply လေးလုပ်မယ်ပိတ်လိုက်ပိတ်မယ်လို့ပြောလိုက်တယ်ဖြစ်ပါတယ်ဟုတ်ပြီဒါဆိုတော့အခုဒီနေရာမှာခဏလေးစောင့်လိုက်မယ်ဒါဆိုရင်ဒီကအခုဒီနေရာမှာ apply လုပ်သွားပါပြီ။ဒါဆိုခဏနေလွတ်ကြည့်လိုက်မယ်ဆိုရင်ကောက်ထားတဲ့အချိန်ကနေပြီးစမ်းလို့ပါလို့ပေါ်လာမှာဖြစ်ပါတယ်။ဟုတ်ပြီ။ညာဒီကိုရွှေ့ပေးသွားမယ်။ခုနကတော့ကြည့်ခဲ့တော့မှဆိုရင်ဒီနေရာမှာဆိုရင်ကောက်လို့ပါလို့ပဲရှိတယ်။ဒီလိုစမ်းဆိုတာမရှိဘူး။အခုကျတော့ data type မှန်သွားတာဖြစ်တဲ့အတွက်ဒီမှာစမ်းဆိုတဲ့ခလုတ်ပေါ်လာတာဖြစ်တယ်။ဟုတ်ပြီ။အခုဆိုရင်ကျတော့ဒီမှာစမ်းကိုချက်နှိပ်လိုက်မယ်။
အဲဒါဆိုရင်ကြာတော့ဒီမှာကိုယ့်ရဲ့စတော့အရေးတော့ကိုယ်ဒီမှာမြင်လိုက်ဖြစ်ပါတယ်ဟုတ်ပြီဒီမှာဆို k နဲ့ပြနေ k နဲ့မပြချင်ဘူးကွာ data ကိုပုံမှန်ပဲပြချင်တယ်ဆိုရင်တော့ဒီမှာ data label ထဲမှာဒီမှာ display unit နေရာမှာ nan ကို nan ကိုထားလိုက်မယ်ဒါဆိုရင်ကြာတော့ဒီမှာဆိုရင်အဘလောက်ရှိရသမျှပြီဟုတ်ပြီဒီ24 lambda dB ဆိုရင် 1400 ကျော်တော့ quantity ရှိတယ်အဲ့ဒါကဘာဖြစ်လို့လဲဆိုတော့ခုန transponder ကနေပြီးတော့ transponder ဆိုတဲ့အကောင့်ကိုအခုနောက်မှdata ကို UUUB ကံမှာနောက်မှတော့ပြင်တဲ့ပုံစံမျိုးနောက်တစ်ခုကြတော့ transform ဆိုတာကိုအရင်သုံးမယ်ဟုတ်ပြီဒါဆိုတော့ဒီမှာ power bi တစ်ခုပြခေါ်လိုက်မယ်ဒီခေါက်မှာတော့ transform ဆိုတဲ့အကောင်ကိုအရင်သုံးမှာဖြစ်ပါတယ်ဒီ good မှာဒီကောင်တက်လာပြီဆိုရင်ကိုရဲ့ data source ရဲ့ရှိကိုသွားပြီးတော့ data view မှာဖြစ်ပါတယ်ဟုတ်ပြီဒီမှာဆိုရင် get data နဲ့သွားမယ်ဒီမှာ get data ကနေပြီးတော့ excel workbook ကိုသွားယူမယ်ကိုရဲ့ data source ရဲ့ရှိကိုသွားမှာဖြစ်ပါတယ်ဟုတ်ပြီဒီမှာဆိုရင်ဒီအကောင်ယူမယ် open လုပ်လိုက်မယ်ဒါဆိုရင် तू ကအခု main မှာဖြစ်ပါတယ် data ကိုလုံးနဲ့သွားမှာလားဒါမှမဟုတ် transform လုံးမှာလားဆိုကို main မှာဖြစ်ပါတယ်ဟုတ်ပြီဒါဆိုကြတော့ဒီမှာဒီ table ဝိပိုင်ဝိဆိုတဲ့ဒီ table လေးကိုယူมาဖြစ်ပါတယ်အဲ့တော့ဝိပိုင်ဝိဆိုတော့ click ပြမယ် click ပြီး click ပေးလိုက်တာနဲ့တော့ဒီမှာ load ဆိုတာရှိရယ် transform ဆိုတာရှိရယ်ပထမဗီဒီယိုမှာတော့ကြတော့ဒီမှာ load ဆိုပြီးတိုင်းယူခဲ့ဖြစ်ပါတယ်အခုကြတော့ transform နဲ့သွားมาဖြစ်ပါတယ် transform data ကို click ပေးလိုက်မယ်ဒါဆိုရင်ခုနက power query ရဲ့သူရောက်လာมาဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်ညတော့ခုနကဆိုရင်ဒီ stop balance ဆိုတော့ဒါဆို stop balance ဆိုတာလေးကဒီမှာဆိုရင် ab0 ဆိုတော့ပြနေရဖြစ်ပါအဲ့ဒီပုံတွေကိုတစ်ချက် click ပေးမယ်ပေးပြီးတော့ဒီမှာရှိတဲ့ whole number ဆိုတဲ့ကောင်ကိုအခုချိန်မှာတစ်ခါလဲ change လိုက်မှာဖြစ်တယ်အဲ့လိုပဲနောက်ထပ်ကိုက background တွေကိုအဲ့ဒီမှာ add new step ဆိုတာရှိ replica current ဆိုတာရှိ add new step ဆိုတော့ step တစ်ခုအနေနဲ့ထပ်ပြီးတိုးသွားမှာဖြစ်ပါတယ် new replica current ကတော့ဒီကောင်ကိုအသာတိုးသွားမှာဖြစ်ဟုတ်ပြီဒီနေရာမှာတော့ add new step ကိုပဲတောင်းလိုက်မယ်ဒီမှာဆိုရင်ကြတော့ဟုတ်ပြီဒီမှာဆိုရင် data type တွေကမှန်နေရည်အများကြီးရှိတယ်အဲဒီမှာဆိုရင်လည်း number ဆိုရင် number ထားပြရမယ်ဒီမှာဆိုရင်123 123ဆိုတော့ဒါဆိုရင်တက်စီနံပါတ်ဒါဆိုရင်ကြတော့ဒသမပိုင်းကြတော့ဒသမဒီမှာဆိုရင်ပြထားဖြစ်ပါတယ်။ဒါဆိုတော့အဲ့လိုပဲမားနေအကောင့်တွေကိုကိုကအရင်ဒီမှာပြင်နေတယ်ဆိုရင်တော့ transform data ကိုအရင်သုံးရမှာဖြစ်ပါတယ်။အဲ့မှာအခုဒါဆိုရင် data type ကခုနကမှားခဲ့တဲ့ data type ကကြတော့ဒီမိနီယာမှာရှိတဲ့ stop balance ဆိုတဲ့အကောင်ကနံပါတ်နဲ့ test နဲ့ကိုမတိတိုင်မှာ abc ဆိုတာဒီ test နဲ့မှားခဲ့တာဖြစ်ပါတယ်။အဲ့ဒီကောင်ပြင်ပြီးပြီဆိုတော့ဒီမှာနံပါတ်ပြင်လိုက်ပြီပြီဆိုရင် close and apply နှိပ်မယ်။ဒါဆိုရင် data ကိုခုနဆောင်းလိုက်မယ်။ဒီမှာပုံလေးပြန်ဆွဲကြည့်လိုက်မယ်ဒါဆိုရင်အခုလုတ်ဖြစ်သွားပြီခုနကထပ်ဆွဲပြီးတော့သူကဒီမှာလုတ်ဆွဲအဆင့်ကိုရောက်သွားပြီအဲဆိုဒေတာတွေကိုသူအခုလုတ်တင်နေနေပါတယ်ဒေတာများရင်တော့လည်းကြာတတ်ပါတယ်ဟုတ်ပြီဒါဆိုရင်ကြာတော့အခုဒီမှာခုနတိုင်းပဲဒီကနေပိုင်ချက်တစ်ခုကိုဒီမှာဆွဲပြီးထုတ်ပြီးတော့အသုံးချမှာဖြစ်ပါတယ်ဒါဆိုဒီမှာပိုင်ချက်တစ်ခုခေါ်လိုက်မယ်ဒီမှာဆိုရင်ခုနလိုခဏနေအများကြာလာမလား14လို့ခုနလိုပဲကြာလာမှာကြည့်လိုက်မယ်ဒါဆိုရင်အခုဒီမှာ parallel list ကိုလဲချက်မှာထားမယ်
ခုနတိုင်း product လက်ကိုလည်းရပ်မှတ်ထားမယ်ထားပြီးတော့ဒီမှာ stock balance ကို value မှာထားလိုက်မယ်ဒါဆိုရင်ကျတော့ဒီမှာခုနပြောခဲ့တဲ့အတိုင်းပဲ data label ကို data label လေးပြန်ထိုးလိုက်မယ်ဟုတ်ဒီမှာ k နဲ့ပြနေရပြင်နေတယ်ဆိုဒီကောင်ကဒီနေရာလေးမှာ data value ပဲကြည့်လိုက်ဟုတ်ပြီဒီမှာဆိုရင် time to ပြမှာကမှာ display unit မှာ nan ကိုထားလိုက်မယ်ဒါဆိုရင်ကျတော့တကယ် data အမှန်1400ကျော်လို့ဘာလို့ပြလာပြီဒီနေရာမှာကကိုက test type ဖြစ်နေခဲ့မယ်ဆိုရင် test data ဖြစ်နေခဲ့မယ်ဆိုဒီနေရာမှာတော့အခုလိုမျိုး sun လို့ဘာလို့ပုံမှန်မဟုတ်ဘူးကောက်ပဲရှိမှာဖြစ်ပါတယ်ဟုတ်ပြီပြန်လုပ်ကြည့်ပါမယ်ဒီမှာဆိုအဲ့ဆိုတော့ transform ကမယ်ဒီက transform data ကိုချက်ပြသွားမယ်ပြန်သွားပြီးတော့ဒီမှာရှိတဲ့ stop balance ကို test အနေနဲ့ပြင်ပြလိုက်မှာဖြစ်ပါတယ်ပြင်ပြမယ်ဆိုရင်သူ data blue ဖြစ်သွားမယ်ကြည့်မယ် data type မှောင်းအောင်ပြင်လုပ်လိုက်မှာဖြစ်ပါတယ်အဲ့တော့ဒီမှာဆိုရင်ဒီမှာ stop balance ရှိဟုတ်ဒီကောင်သွားမယ်သွားပြီးတော့ဒီမှာ hold နဲ့မှာနေပြီးတော့ဒီမှာရှိတဲ့ test ကိုပြင်ပြောင်းလိုက်မယ်ဒါဆိုရင် a new step ကိုပြင်သုံးလိုက်မယ်ဟုတ်ပြီဒီကောင်ကို close and blind ပြင်လုပ်လိုက်မယ်ဒါဆိုရင်ကြာဒီမှာ task ကရအချင်းသွားပြီဒီမှာဆိုရင်ကြာတော့အဲ့ဆိုဒီမှာ data ကြီးကမပြတော့ဘာလို့လဲဆိုတော့ခုနကောင်ယူခဲ့တာဒီ sun ဆိုတဲ့ကောင်ဒီမှာမရှိတော့ဘူးဘာလို့လဲဆိုတော့ test data type ဖြစ်သွားတဲ့အတွက်ဟုတ်ပြီဒါဆိုတော့ဒါလေးပြန်ထည့်ပြီးတော့အခု stop balance လေးပြန်ပြီးအစားထိုးကြည့်လိုက်မယ်သူဘာဖြစ်သွားမလဲကြည့်လိုက်မယ်ဒီမှာဆိုရင်ခုနပြောတဲ့အကောင်ကြီးဖြစ်သွား14လို့3လို့ဖြစ်သွားပြီဒါက data type မှားတဲ့အကြောင်းကိုပြပြပြတာဖြစ်ပါတယ်အဲ့တော့ power bi စပြီးတော့ data တင်တဲ့ခါကျရင် log ကိုလောက်ကိုအရင်တင်ခဲ့မယ်ဆိုရင်ကတော့နောက်မှ transform သွားလုပ်လို့ရတယ်ဒါမှမဟုတ်ကိုကတခါတည်း data တွေကို transform လုပ်ပြင်နေတယ်ဆိုရင်တော့ transform သွားလုပ်လို့ရမယ်နည်းလမ်းတွေကိုပြပြပေးခဲ့တာဖြစ်ပါတယ်